ทีนี้ตลอดอ้ายไล่ตาเนาะอ๋อป่ะยีเลียเอ้เนี่ยแหละเยกูฉิ่นไล่ตาย้าကြိုတိုင်းတော့ဟုတ်တယ်ရေထဲမှာတနေကုန်နေစင်တာဒါဆိုရင်နင်တို့ဒီလိုပဲတနေကုန်နေတော့မှာသမီးရဲ့ပတ်စံမရရမှာတော့ငါလည်းချက်ရုံးတော့ဒါဆိုငါတို့ဒီနေ့တနေကုန်ဘာမှမစားတော့ဘူးငါလည်းတော့ရှာမှာလားနော်လေးမစားချင်ဘူးရေထဲမှာစင်ရတာပြည့်တရားကြီးဟဲ့ငါတက်ပြီသူပဲငါတို့ရှာပေးနိုင်မှာဟမ်ဟုတ်တယ်နော်သူကတထည့်ကြီးပဲနော်ကဲဒါဆိုငါတို့ထည့်ရအောင်ညောင်မြောင်ကိုဒါဆိုရင်မင်းတော့ဝဲအမအဆက်ကတည်းကရှိတယ မမီရောအေးရ